အားလုံးပဲမင်္ဂလာပါရှင်အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့တာချီလိတ်ခရိုင်ရဲတပ်ဖွဲ့မှုရုံးအတွင်းသို့ပုံပစ်ပစ်ပေါက်ခွဲခံရတဲ့အကြောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်တာချီလိတ်ခရိုင်ရဲတပ်ဖွဲ့မှုရုံးအတွင်းပုံပစ်ပေါက်မှုဧပြီလ ရက်နေ့ညနေ 6 နာရီဝန်းကျင်အချိန်ကဖြစ်ပွားပြီးအတန်းကျဲ3ချက်ကြားရ၍ပုံ3လုံးပစ်ပေါက်တာဖြစ်နိုင်ကြောင်းအနီးနေသူများကဆိုကြပါတယ်ခရိုင်ရဲတပ်ဖွဲ့မှုရုံးအတွင်းမှရဲများကထွက်လာပြီးပိုချော့အောင်ဆန်းလမ်းမကြီးကိုအမြန်ဆုံးပိတ်ထားလိုက်ကြောင်းနှင့်ရုံးပတ်လည်တစ်လျှောက်ရှာဖွေမှုများလုပ်နေကြောင်းသိရပါတယ်ပုံပေါက်ကွဲမှုကြောင့်ရဲရုံးအတွင်းထိခိုက်ပျက်စီးမှုရှိမရှိကိုလက်တလောတွင်မသိရှိရသေးပါရှင်းဖြစ်စဉ်ကြောင့်ညနေတာချီလိတ်မြို့အတွင်းထွက်သမျှကိုဖမ်းဆီးမိဟုလည်းသတင်းများထွက်ပေါ်နေပါတယ်နောက်ထပ်တင်ဆက်ပေးမယ့်အကြောင်းအရာကတော့စစ်ကောင်စီတပ်ဖွဲ့ဝင်များနေရာယူထားသည့်ယူဆနာကုမ္ပဏီဝင်းကို KIA မီးရှို့ဖျက်ဆီးရဲ့အကြောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ကချင်ပြည်နယ်တနိုင်းမြို့ပန်ကောက်ကျေးရွာရှိယူဆနာကုမ္ပဏီဝင်းတစ်ခုကို KIA တပ်ရင်း14ကရှမန်နေ့ည8 နာရီခန့်တွင်မီးရှို့ဖျက်ဆီးလိုက်သည်ဟုသိရပါတယ်မီးရှို့ဖျက်ဆီးခံရသည့်ယူဆနာကုမ္ပဏီဝင်းအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်များဝင်ရောက်နေရာယူထားသဖြင့်ဖယ်ရှားရန် KIA ကတတိပီပြောဆိုခဲ့တော်လဲတနက်ပစ်ဖောက်ချိန်ချောက်သဖြင့်မီးရှို့လိုက်ခြင်းဖြစ်သည်ဟုမျက်မြင်တဦးကပြောပါတယ်ကုမ္ပဏီဝင်းထဲမှာစစ်သား10ယောက်လောက်နေရာလာယူထားတာအဲ့ဒါကို KIA ဘက်ကဖယ်ဖို့ပြောတယ်ကုမ္ပဏီဝင်းထဲကလူတွေကိုအကာအကွယ်မယူဖို့ပြောတာအဲ့ဒါကိုတပ်ဘက်ကလူတွေကတနက်နဲ့အရင်စပစ်တာ KIA ကဝင်ပြီးမီးရှို့လိုက်တာလို့ပြောပါတယ်ကုမ္ပဏီဝင်းရှိစက်ရုံများပျက်စီးသွားတော့လဲထိခိုက်ဒဏ်ရာရရှိသူမရှိကြောင်းသူကဆက်ပြောပါတယ်ယူဆနာကုမ္ပဏီဒီ2006ခုနှစ်မှစတင်ကဒေသခံများ၏မြေဧက3 သိန်းခန့်ကိုသိမ်းဆည်းပြီးစိုက်ပျိုးရေးလုပ်ငန်းများကိုစတင်လုပ်ကိုင်ခဲ့သဖြင့်ဒေသခံပြည်သူများနှင့်ပဋိပက္ခဖြစ်နေသည့်ကုမ္ပဏီတစ်ခုဖြစ်ပါတယ်ကျမတို့ရဲ့ channel ဟာဆိုရင်နေ့စဉ်နောက်ဆုံးရသတင်းများကိုတင်ဆက်ပေးလျက်ရှိပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်